Ladies and gentlemen, guys and girls, my name is Wayne Fogulo and I'm from 72 Golden. ဒီကနေ့မှာကျွန်တော်ကမိတ်ဆွေတို့data insert လုပ်တဲ့ပုံ or data တစ်ခုတည်းကို retrieve လုပ်တာကိုကျွန်တော်သင်ပေးမယ်နော်။အဲ့တော့အဆုံးကတော့ကျွန်တော်က x2 query ဆိုပြီး data ရအားလုံးဆွဲထုတ်လိုက်တာနေနော်။ function ဆိုပြီးတော့ကျွန်တော်က retrieve assign single data လို့နော်။အဲ့တော့သူလဲ query တစ်ခုတောင်းခိုင်းလိုက်မယ်ကျွန်တော်တို့ကတကယ်တော့ query ကိုပုံမှန်တိဆောက်လဲရအောင်နော်။ကျွန်တော်ပုံမှန်ဒီခေါက်ပုံမှန်တိဆောက်ပြလိုက်မယ်ကျွန်တော်မှာ ID နဲ့ပတ်သက်ပြီးကျွန်တော် filter နဲ့လုပ်မယ် set ထုတ်လာမယ်ပေါ့နော်မကွာရတခုတိဆောက်လိုက်မယ်သူကျွန်တော် query မဟုတ်တော့မလိုတော့ဘူး ID ပဲပေးဖို့လိုတော့ဟုတ်မလားအဲ့တော့ retrieve data ဆို function ကိုကျွန်တော်နောက်ခေါ်ပြီးတော့ ID ကိုကျွန်တော် 1 ပေးလိုက် ID 1ရှိတဲ့ data ကိုဆွဲထုတ်လာလို့ပြောလိုက်မယ်နော်အဲ့တော့ဒီမှာခဏပိတ်ထားမယ်မိတ်ဆွေကိုကျွန်တော်အပေါ်တက်အောင်စဉ်းစားမကောင်းမှုနေမှာဆိုတော့နော်အဲ့တော့ ID 1ရှိတဲ့ data ကိုပဲကျွန်တော်တို့ကလမ်းဆွဲထုတ်ခိုင်းမယ်အဲ့တော့ ID 1ရှိတဲ့ data ဆိုတော့ hey row ရမှာပေါ့ကျွန်တော် oop ဒီ row ရမှာပေါ့နော်အပေါ်လို့တော့ဒီမှာ ID 1ကိုခေါ်တယ်မလား ID 1ရှိရဘူးအဲ့တော့စပြီကျွန်တော်ကဒီမှာ query ပြန်တိဆောက်မယ်တကယ်တော့လေဒီကျွန်တော် query နဲ့သုံးနေတာလေ function ထဲမှာကျွန်တော်ဖြစ်လို့တာတင်ပေးတာလုံးဝမသုံးတင်ဘူးလုံးဝမလုပ်တင်ဘူးဒါမျိုးလေလုံးဝမသုံးတင်ဘူးလုံးဝမလုပ်တင်ဘူးအခုတင်နေတင်ခိုင်းတဲ့အားလုံးကသိအောင်ပဲတင်ပေးတာ interpreter ရောက်မှကျွန်တော်က prepare statement နေရသွားတာ data filter နဲ့လုပ်တဲ့အခါကျရင်နော် query find တဲ့အခါကျရင်အထူးဖြစ်ကျွန်တော်တို့က modifier တွေပါလာပြီဆိုရင် prepare statement နဲ့သွားတာနောက်မှဆိုကျွန်တော် hijack လုပ်ခံရလိမ့်မယ် data hijack လုပ်ခံရရင်ဒီတပိကြောင်းအောင်မယ်နော်အဲ့တော့ query ဆိုပြီးတော့ကျွန်တော်က scicd/all from ကြိုက်တာယူလို့ရတယ်နော်မှာ filter နဲ့လို့လို့ရ name ပဲယူမယ်လို့ email ပဲယူမယ်လို့တော့ဟို name နဲ့ email ပဲယူမယ်လို့ဘယ်လိုလဲလာရေးလို့ရတာနော်ကျွန်တော်အားလုံးမပြောခဲ့ဘူးဆိုမိတ်ဆွေစိတ်ကြရနေမှာဆိုတော့တကယ်လွယ်လွယ်လေးပဲနော်ဘယ်ကနေလဲ user တွေဘယ်ကနေ where ဘယ်နေရာကလဲ idea ဘာဖြစ်တဲ့ကောင်လဲ $ID ဖြစ်တဲ့ကောင် $ID ရဲ့ integer တန်ဖိုးဒီဘက်ကလဲ integer တန်ဖိုးပဲစောင်းနေဆိုတော့ကျွန်တော် sorry ဒီဘက်ကလဲ integer တန်ဖိုးပဲစောင်းနေဆိုတော့ကျွန်တော်ဘာမှဟို single quote တွေထည့်ကြရမလို့တကယ်လို့ဒီဘက်ကနေပြီး string စောင်းနေဆိုရင်ဒီ variable မှာကျွန်တော်က single quote ထည့်ပြရအောင်နော်အဲ့တော့ query ရလာပြီဆိုကျွန်တော်ဘာလုပ်လိုက်မလဲ where id x id ပြီးရင်ကျွန်တော်ကအဖြေရဘယ်လိုထုတ်မလဲဆိုတော့db connection ကိုလမ်းခေါ်မယ်ခေါ်ပြီးမှကျွန်တော်က mysql align ရဲ့ query ဆိုပြီးတော့ db ကိုပေးပြီးတော့ကျွန်တော်ရဲ့ query ကိုပေးရလာတဲ့ demo ကိုကျွန်တော်ကဘာလုပ်ပြီးမလဲဆိုတော့ home သွား profile result မှာထည့်ထားမယ်အဲ့ result ရလာတဲ့ demo ကတုံ့ပြန်ထက်ကြီးလာလို့ကျွန်တော်ကြီးလိုက်မယ်အဲ့ဒါဆိုရင်ဘာလဲ mysql align ရဲ့ number of rows ဆိုပြီးတော့ $ID ဆိုရင်ဒီ result လို့နောက်ကော greater than 0ထက်ကြီးမှလာတယ်ကျွန်တော်ကအဖြေထုတ်လိုက်မယ် echo ဆိုပြီးတော့အားလုံးဖြည့်ထုတ်ရမှာပါကျွန်တော်နော်အားလုံးဖြည့်ထုတ်ရမှာဆိုတော့ဘာလုပ်လိုက်မလဲဆိုတော့တခုပဲဆွဲရဲဆိုတော့ကျွန်တော်ဒီတိုင်းပဲထုတ်လိုက်ရမှာ ਨੇ ဟိုသိအောင်လို့ကျွန်တော် error debugger နဲ့လမ်းပြီးဖြည့်ထုတ်ကြည့်ရမှာနော် IIS ဆိုရင် debugger ပေါ့နော် error မှာ library free လုပ်ကြည့်လိုက်ပါဆိုရင် number of row က1ပဲရှိတယ်နော် 1 ပဲရှိတယ်ဆိုတော့ကျွန်တော် ID 1ရှိရအောင်ထုတ်တာအောင်နော်အဲ့ဒါဆိုကျွန်တော်ဘာလုပ်လို့ရပြီ ਨੇ echo ဆိုပြီးတော့ name idx ဆိုပြီးတော့ရလာတဲ့ number of row 1ဖြစ်တဲ့ total sign result ရဲ့မှာကျွန်တော်ဘာကိုထည့်လိုက်မလဲဆိုတော့ id ကိုထည့်ထားလိုက်မနော်ဦး total sign result id ရပြီနော် pn မှာလုပ်လိုက် fit error object type mysql align result at array okay ရရကိစ္စမရှိဘူးကျွန်တော်တို့ array နဲ့လုပ်ထားရတယ်အဲ့တော့ for each for each ECH for each power let result ကို add ဆိုပြီးတော့ dollar sign data ဖြစ်တဲ့ပြီးကြမှာကျွန်တော် echo ဆိုပြီးတော့ idx. ဆိုပြီးတော့ dollar sign data ကိုဘယ်လိုပြောမလဲကျွန်တော်လည်းဒါတော့အမြင်နဲ့တော့တခါလေကြာရင်တော့အကုန်လုံးတော့တဲတန်တော့မမှတ်မိတော့ဘူးပေါ့ဒါပေမဲ့ကြည့်ရင်ရတယ်ရောကျွန်တော်ကသိတယ်ဘောကလို result ကိုဖြည့်ထုတ်ကြည့်လိုက်ဘာလာလဲဘာလာလဲသိတယ်နော် echo တခြားလုပ်ငန်းတွေလည်းအများကြီးရော name x ဆိုပြီးတော့ကျွန်တော် dollar sign data အဲကျွန်တော် online တင်တယ်ဖွင့်ပြရအောင်မှားတယ်လို့ယူဆနေရပါတော့အားပေါ်တော့ဒါမှမဟုတ် name x ဆိုပြီး one formula လို့ပြလိုက်မယ်ဒီမှာ token library လေးပဲခံထားနော် okay wait တာ okay see auto ဖြတ်မိသွားတဲ့အတင်းဖြတ်အောင်ရအောင်မဟုတ်ဘူးအကောင်လက်တစ်ဖက်တည်းဖြတ်ရနော် name is one formula and ပြီးတော့ကျွန်တော်ကထပ်ပြီးတော့ဘာယူခြင်းလေးလဲ email x ဆိုပြီးတော့အဲဒါ email လို့ပြောပြီးရင်ကျွန်တော် password လိုခြင်းလေးမှာဟုတ်control e control d မဟုတ် password password မလာကျွန်တော် password password အဲ user တယောက်ဖဲရမှာလေကျွန်တော် specify လုပ်ထားတာမှာလိုက်နော် user identify email တော့မှားရေးတယ်နော် email email နော် okay refresh လုပ်လိုက်မှာ refresh why the heck identify in the email နဲ့ဖြစ်သွားပြန်ပြီ email email နော် okay there we go email ရဲ့ password extra တော့မိတ်ဆွေထုတ်လို့ရတယ်ဒါပေမဲ့ extra ကနားဖြစ်နေတော့ကျွန်တော်မထုတ်ပြရအောင်เนาะတကယ်တော့ထုတ်ချင်လဲထုတ်လိုက်ပါမယ်ဆိုလာပြီးတော့ extra extra ဆိုပြီးတော့မှလာပြီးတော့ ex
EHDRE X ว่าแล้วนะแล้วพี่เอาอะไรเอ็กซ์ว่าจะแปลงเปลี่ยนได้ไหมนะพามาเอ็กซ์ตัวนี้แปลงเปลี่ยนเข้าใจไหมเออถ้าเดียวเพื่อยาละมันมาวันฟากูลายาละป้าจังเลยจง ID 1ชี้ลูกขอละลูกเดี๋ยวเนี้ยจะเอา ID 2ชี้ลูกขอไม่ถูกกาจียามาสี่วิวมันลาวันจีได้ถูกกาจียามา ID 2กาจีเนาะกาจีจีมีตัวคนเดี๋ยวเอา ID 3ตัวนี้ถัดสั่งยาละก็สี่วิวจงมาลาวันจีได้ถัดสั่งโอเคงามนี่เลยชิงเอายาเลยนะเออเราจะนึกว่าดีมาร์คอะไรล่ะยี่เด็ดพอเลยเนาะไอเดียมาฟิตได้เลยแต่เกิดว่ามันไม่ยี่จริงมันไม่ช่วยมันก็มันแข็งอะไรแบบออกกันในไลน์ยี่ตัวใหญ่เนาะสิบปีดูยี่ด้วยนะมันจะส่งมาเปลี่ยวด้วยถ้าอยากปีกหน้าเส้นมูลเต็มปีนั้นแล้วที่ว่ามาอะไรก็มาตรงเราจังหวะเนาะมาตรงไปเนี่ยที่จะภายในเรามาที่พักการอินพุตโมดิฟายชีสส่วนนี้นะเออเราจะ slash all from slash all from user where id equal one ส่วนที่จะตัวอะไรนะเออเรามาจะเราควาลิโอแลนด์บีดอส่งมาสิงเกย์retrieving the data online ไปมา retrieving the data query ยามะ database ကိုယူမယ် query database နဲ့ချိတ်ဆက် join ပြီးတော့ query ဖန်လိုက်မယ်ဒါဆိုရင် reset ရလာမယ် reset ကစရုပ်ထက်ကြီးလက်ကြီး bla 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 လောက်လောက်ဒါဆိုဝိုင်းရနော် 2 ဆိုရင်လည်း 2 ပေါ့မိတ်ဆွေစိတ်ကြိုက်ကြောင်းလို့ရတယ်2ဆိုရင်လည်း 2 အဲ့ဒါမဲ့အဲ့ ID နဲ့မှမဟုတ်ဘူးကျွန်တော် name နဲ့ filter ရင်လောက်ချင်လည်းရအောင် name ရပါဖြစ်တဲ့လူတွေဆိုတော့ name ရ single code နဲ့နော် WAIFI ရ K1 WiFi cooler ဖြစ်မှထုတ်ခဲ့ဆိုတော့ဒီမှာ live refresh လုပ် WiFi cooler ဖြစ်တဲ့ကောင်ထုတ်ခဲ့အဲ့မဲ့ name ရကာကြီးဖြစ်တဲ့ကောင် GEGYI နော်ကာကြီးဖြစ်တဲ့ကောင်ဖြည့်ထုတ်သူကာကြီးဖြစ်တဲ့ကောင်ဖြည့်ထုတ်တယ်နော်ဒီမှာကျွန်တော်က email name ရောစစ်ချင်တယ်ဆိုလဲရာ name equal ဆိုပြီးတော့ကာကြီးဖြည့်ရမယ်အမ်းပြီးတော့ကျွန်တော်တို့ကဘာလဲ email email ကဘာဖြည့်ရမလဲဆိုတော့ jaga@gmail.com ဖြည့်ရမလားအဲ့လိုတော့ @gmail.com ဆိုပြီးတော့ gmail ဖြည့်ရမှာ gmail@gmail.com နော်အဲ့လိုမျိုး filter လုပ်လဲရတယ်လို့ဒီလိုချင်တာအခု blur ပဲထွက်တယ်တခုကျွန်တော်တို့ခုမှားတယ်လို့အမ်းဒီအမ်းနဲ့ရေးကြည့်မယ်တော့ refresh လို့ဒီမှာကျတော့ gami နဲ့ဒီမှာဒီမှာဟိုစလုံးပေါင်းမှားတာနော်အဲ့စလုံးပေါင်းမှားတော့ပဲကျွန်တော် copy ကူးလာလိုက်မှားပဲကစ်လိုက်ပါမယ်ဟာ yes မှားတော့ဒီမှာရအောင်နော်နှစ်ခုလုံးစစ်လို့ရတယ်တော့ဒီအမ်းနဲ့စစ်လို့မဟုတ်ဒီအမ်းနဲ့စစ်လဲရပါတယ် refresh လုပ်လိုက်ကွတ်တယ်နော်ရပြီအဲ့တော့ထထဆန် @gmail.com ကျွန်တော်စလုံးပေါင်းမှာပါဆိုတော့ကူလာလိုက်အောင်ထထဆန်ကိုဆွေးချင်လေရာထထဆန် @gmail.com နာမည်ကတော့HETHCETSEN ထထဆန်ဟာမလာ refresh လုပ်လိုက်ထထဆန်မရှိဘူးလေဘာကြောင့်လဲထထဆန်ကမှာ speed bar နဲ့ရေးထားဆိုတော့ပြန်ပူလိုက်အောင်ထထဆန်ဟောနော်ဒီမှာပူရတာပြက်တာမရှိဘူးလားမရှိဘူးကိုစိတ်ကြိုက်လျှောက်လို့ဟောနော်ရပြီနော်အဲ့တော့ name နဲ့မှမဟုတ် email နဲ့မှမဟုတ် ID နဲ့မှမဟုတ်ကြိုက်တာနဲ့မရှိဘူး filter ရင်းလုပ်လို့ရတယ်ဒါပေမဲ့အားလုံးကိုလုပ်ချင်တယ်ဆိုရင်တကယ်လို့ကျွန်တော်တို့ကဘယ်လိုပြောမလဲဆိုတော့ဥပမာပေါ့ select တော့မှတ်မယ်ကျွန်တော် name နဲ့ဘာကြည့်လိုက်မယ်ဘာကြောင့်ဖြစ်တာလဲနော် ID ရ not equal ဘာဖြစ်ရမလဲ4မဖြစ်တဲ့ကောင်အားလုံးထုတ်တာလို့အဲ့ဒါဆိုတော့ကျွန်တော်အားလုံးထွက်လာမှာလေနော်ပထမ number of rule က3လောက်ရမှာလေနော်အဲ့ဒါဒီကောင်ကိုပြန်ပြီးပြန်ဖြတ်မယ်ကျွန်တော်မှလာပြီးတော့ demo comma ခံရတာကိုပြန်ဖွင့်လိုက်မယ်ဖြည့်ထုတ်လိုက်မှာအားလုံးရမှာကိုယ်တည်တောင်းလို့ကျွန်တော်လာပြီးတော့ echo ဆိုပြီးတော့ဒီမှာ line break လေးတခု horizontal line break လေးတခုခံထားရအောင်မယ် horizontal line break ရအောင်နော်